Okay,အားလုံးပဲမင်္ဂလာညချမ်းပါကျွန်တော် I do the channel ကနေပြန်လဲကြိုးသွားတယ်ဒီနေ့မှာတော့ကျွန်တော်ပြောပြခြင်းတဲ့အကြောင်းအရာပေါ့နော်ကျွန်တော်တို့တွေ AI ပေါ်လာတာပေါ့နော် AI ကိုအသုံးချနေတာဆိုရင်ကျွန်တော်မှတ်မိသလောက်ကျွန်တော်တို့ at least 1.5 year လောက်ရှိပြီပေါ့နော်အဲ့တော့ဒီကာလအတွင်းမှာလူတွေကဒီ AI ပေါ်မှာဘာတွေသုံးကြလဲပေါ့နော်သုံးကြလဲဆိုတော့တော်တော်များများတော့သုံးလာကြတယ်ပေါ့နော်ဓာတ်ပုံထုတ်တာတွေဗီဒီယိုထုတ်တာတွေပြောစရာရွှင်စရာဖြစ်စီတာတွေပေါ့နော်အဲ့လိုပုံစံတွေများသောအားဖြင့်တွေ့ရတယ်ဒုတိယတစ်ဆင့်အဲ့ဒါထပ်ပို့ပြီးတော့စိတ်ဝင်စားဖို့ကောင်းတာတော့အချက်လက်တွေပိုးရှာလာကြတယ်ပေါ့နော်တတိယတစ်ဆင့်အနေနဲ့တော့ဤပညာပိုင်းဆိုင်ရာကဏ္ဍမှာဤပညာကိုကျွမ်းကျင်တဲ့သူတွေကတော့ဒီ AI ကိုသုံးချပြီးတော့ product တွေထုတ်ဖို့လောက်ကြတယ်ပေါ့နော် agentic AI တွေပေါ့နော်ဥပမာ automatic bot ဒီအစားနေရာကိုဟိုလူတယောက်လူဖြည့်နိုင်တဲ့ဈေးကွက်လိုအပ်ချက်ရပေါ့နော်ဒါပေမဲ့လည်းလက်ရှိကမ္ဘာမှာလည်းတုံကင်ဈေးနှုန်းတွေကြီးမြင့်နေဆိုတဲ့သတင်းတွေလည်းဖတ်ရတယ်ပေါ့နော်နောက်တစ်ခုကတော့လူတွေစိုးရိမ်နေကြတဲ့အရာပေါ့နော် AI ကလူတွေကိုအစားထိုးမှလားဆိုပြီးတော့ပေါ့နော်ဒီဘင်္ဂလားဒေ့ရှ်စက်ရုံတွေမှာဆိုလို့ရင်အထည်ချုပ်တဲ့ဝန်ထမ်းတွေမှာကင်မရာတက်ဆင်ပေးပြီးတော့သူတို့ချုပ်တဲ့ပုံစံကိုလေ့လာတာမျိုးတွေတွေ့ရတယ်ပေါ့နော်အဲ့တော့ဒီကာလအတွင်းမှာတော့ AI ကြောင့်ကျွန်တော်တို့အနေနဲ့တော့ဟိုလက်ရှိအကျိုးရှိလာတော့သတင်းချက်လက်တွေပို့မြန်မြန်ဆန်ဆန်ရလာတယ်ပေါ့နော်အဲ့အချက်ကတော့တော်တော်ကြီးကိုအကျိုးရှိလာတယ်ပေါ့နော်နောက်တစ်ခုက AI နဲ့ကျွန်တော်တို့နဲ့ကြားမှာပေါ့နော်ဘာတွေခြားနားချက်ရှိလာလဲဆိုတော့တချို့ຢာတွေကျွန်တော်တို့ function နဲ့ skill ပေါ့နော်ဥပမာကားမောင်းတာတက်တာမျိုးလိုမျိုးဖြစ်လာတယ်ပေါ့နော်ဟို professional အရင်တော့ကတော့ကျွန်တော်ဘယ်လိုပြောမလဲ end user level မလုပ်နိုင်တဲ့အရာတွေကို professional တွေငှားပြီးဖြည့်ရှင်းကြတဲ့ခေတ်ကနေ AI ကြောင့်မို့လို့ functional skill တွေဖြစ်လာပေါ့ဥပမာကားမောင်းတဲ့ skill ဆို functional skill ပေါ့နော်နောက်တစ်ခုကျွန်တော်တို့တော်တော်များပါတယ် functional ဆိုဒါပေမဲ့တချို့ skill တွေကြိုက်တော့ AI စားထိုးဖို့မလွယ်ဘူးပေါ့နော်ဘာလို့သူက domain knowledge မကျွမ်းကျင်ဘူးပေါ့နော်အဲ့လိုမျိုးကျွန်တော်တို့ဝန်ထမ်းသမားတွေဆိုရင်တော့ domain knowledge ပေါ့နော် level knowledge ကျွမ်းကျင်တာနဲ့ဒီ AI ရဲ့တွေးခေါ်တဲ့ skill နဲ့ပေါင်းစပ်တဲ့အချိန်မှာကျွန်တော်တို့ရဲ့စွမ်းဆောင်ရည်ပုံမြင့်လာတယ်ပေါ့နော်အဲ့လိုပုံစံမျိုးပါဒီနေ့ပြပြခြင်းတဲ့အကြောင်းအရာကတော့ AI ပေါ်လာပြီးနောက်ပိုင်းမှာကျွန်တော်တို့ဟိုဘယ်လိုပြောမှဖြစ်ပေါ်နေတဲ့အရာတွေအကြောင်းပေါ့နော်ပါပဲအားလုံးကျေးဇူးတင်ပါတယ် like and subscribe လေးလုပ်တော့ပြီးတော့ကျွန်တော်ချက်